ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတင်ဆက်ပေးဖို့အတွက်ရွေးချယ်ထားတာလေးကတော့ကိုရီးယားမြန်မာလေးတယောက်လို့ချောမောလာပါလာတယ်သူမရဲ့အူးထဲတော်သားလေးညတ်တော်မောင်ကိုဗီဒီယိုလေးခွေးရိုက်ထားပြီးချက်မောအဖြစ်နေတယ်မင်းသမီးစိုးမြင့်နနာဆွဲတဲ့နဲ့အတူအခြားနောက်ဆုံးရအနုပညာသတင်းလေးတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ် ဆိုမြင့်နနာစွာကပရိသတ်တွေချစ်တဲ့နိုင်ငံကျော်တယောက်ပဲဖြစ်ပါတယ်သူမကတချိန်လုံးကနာမည်ကျော်မင်းသမီးတယောက်ဖြစ်ရက်တီနေခဲ့တာပါအခုချိန်မှာတော့အသက်ရွယ်လေးရလာတာကြောင့်အနုပညာလုပ်တင်တဲ့အဝေးကွာခဲ့တာပါလူမှုကွန်ရက်ကနေတော့ပုံရိပ်လေးတွေကိုတင်ပေးလေးရှိတာတွေ့နိုင်ပါတယ်ချစ်စရာကောင်းတဲ့တာလီတယောက်ကိုလည်းပိုင်ဆိုင်ရရှိထားပါတယ်တာလီကလည်းပရိသတ်တွေချစ်တဲ့သူတယောက်ပဲဖြစ်ပါတယ
လေးရှိပါတယ်အခုချိန်မှာလဲတားလေးတစ်ဖြည်းဖြည်းနဲ့ချောလာတဲ့ဗီဒီယိုလေးတွေကိုတင်ထားခဲ့ပါသေးတယ်ဘလူးရောင်တစ်ဖြည်းဖြည်းချောလာတယ်လဲဆိုတာကိုတော့ပုံရိပ်လေးတွေကိုကြည့်ပြီးတော့တားမီနီယောစလုံးကိုချစ်ပေးကြပါအောင်ရှင်ဆလတ်တင်ဆက်ပေးသွားမှာလေးကတော့အင်ကိုအလေလာလေးကြတဲ့ဖဖောင်းမေသူရဲ့တငယ်ချင်းတွေကိုသချင်းဆူပြပြီးအမိုင်စားကောက်ွက်လေးတွေနဲ့ပါဖျော်ဖြေပေးနေတဲ့လွင်ထက်လေးရဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။ချစ်စရာအရန်ကောင်းတဲ့ပုံရိပ်လေးတွေကြောင့်ပရိသတ်တွေချစ်နေရတာကတော့လီယမ်လေးပဲဖြစ်ပါရဲ့။တားလေးကအရန်ကိုချစ်စရာကောင်းတဲ့သူပါ။ဒါကြောင့်ငငယ်လေးနဲ့ကိုအားပေးနေရတဲ့ပရိသတ်တွေများစွာရှိနေတာပဲဖြစ်ပါရဲ့။တားလေးကငငယ်ကလေးကအနုပညာဝါသနာပါတဲ့သူလေးလည်းဖြစ်ပါရဲ့။တချင်းဆိုတာကိုကြိုက်နေတတ်ပြီးဖိုးဖြစ်သူနဲ့အတူတချင်းလေးတွေဆူနေကြပါတရားထဲလဲအမြဲတမ်းတချင်းလေးတွေကိုဒီဆူလေးရှိပါတယ်တဲ့တားလေးပျော်ရွှင်စွာဒီဆူနေတဲ့ဗီဒီယိုလေးတွေကိုလည်းဖဖွားကပရိသတ်တွေအတွက်တင်ပေးလေးရှိပါတယ်ရှင်အခုချိန်မှလည်းတချင်းလေးဆိုပြီးကနေဗီဒီယိုလေးကိုတင်ထားတာပဲဖြစ်ပါတယ်ရှင်ဘလောက်တောင်ပျော်ပြီးချစ်ဖို့ကောင်းနေတယ်လဲဆိုတာကိုတော့အကြည့်ပေးကြပါဦးနော်